Hello. ဟုတ်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကောင်းကြီးတင်ခါကုမ္ပဏီအနေနဲ့ကျွန်တော်တို့ product 4မျိုးသွင်းပါတယ်ခင်ဗျာတစ်ခုကတော့ဟို thank you ဒီအချောက်ခံဆက်ပါ thank you အချောက်ခံဆက်နဲ့ကတော့ကျွန်တော်တို့ဒီပြောင်းသင်းပွဲတွေတော်တော်များများမှာကျွန်တော်တို့ဝင်ပြီးတော့ဥပပေါင်းပါဝင်တဲ့အတွက်ကြောင့်သိနေပြီဖြစ်ပါလိမ့်မယ်ခင်ဗျာနောက်တစ်မျိုးကတော့ကျွန်တော်တို့က tempo ပါခင်ဗျာ tempoဒီပြောင်းစပားရေသိမ်းချွေလေးဆက်ကိုကျွန်တော်တို့တင်သွင်းရောင်းချနေပါတယ်ခင်ဗျာအခုဒီမှာဟိုကိုကြီးကတော့ဒီ thank you အချောက်ခံဆက်ရဲ့ဒီမြန်မာပြည်ရဲ့ကိုယ်စားလှယ်ပါခင်ဗျာဒါကတော့ Mr. Kitty ဆက်ပါသူကဒီ Stemco ကုမ္ပဏီရဲ့ဥက္ကဋ္ဌဟိုဟာ MD ဖြစ်ပါတယ်ခင်ဗျာဟုတ်ဒါကတော့ကျွန်တော်တို့ရန်ကုန်ရုံကျုံရဲ့ပုံပါခင်ဗျာဟုတ်ဒါတော့ကျွန်တော်တို့ဒီတန်ကိုအကြောင်း၆ခံဆက်ပါခင်ဗျာဒါတော့ရှေ့မှာကျွန်တော်တို့ချပြီးတော့ပြထားပါတယ်ဒါတော့ဆန်ကူ၆ခံဆက်ကိုဟိုတက်ဆင်ထားတာပါခင်ဗျာဒါကမန္တလေးကြောင်မီးမှာတက်ဆင်ထားတဲ့ဥစားပါဒါတော့ကိုဆိုင်ကျွလူတို့မဂါရစ်ထရော့မှာတက်ဆင်ထားတဲ့အကြောင်း၆ခံဆက်ပါခင်ဗျာဒါတော့ကျွန်တော်တို့ရန်ကုန်ရုံးပါခင်ဗျာကျွန်တော်တို့ကဒီ power track ဆိုတဲ့ထွန်ဆက်ကိုလည်းကျွန်တော်တို့တင်သွင်းရောင်းချနေပါတယ်အဲ့တော့โอเคဒါတော့ကျွန်တော်တို့ဒီပြောင်း6ဟိုဟာရိတ်နေတဲ့ဟိုဗီဒီယိုဖိုင်ပါခင်ဗျာโอเคဒါကတော့ရှမ်းပြည်မြောက်ပိုင်းမှာဟိုဟာကြောင်မဲမှာရိုက်ဟိုဟာကြောင်မဲမှာရိတ်ထားတာပါခင်ဗျာဒီလိုဘုံအတက်တွေကိုလည်းရိတ်နိုင်နေဆိုတော့အကြောင်းရိုက်ပြထားတာပါကျွန်တော်တို့ဒီပြောင်းရိတ်သိမ်းချွေလေးဆက်ကတနာကြီးကို820 30.5 ပါတဲ့820ကိုရိတ်သိမ်းချွေလေးနိုင်ပါတယ်ခင်ဗျာဒီငားတဲ့လူတွေဆိုလို့ရှိရင်ကျွန်တော်ရှိရဆက်ဝယ်ပြီးငားတဲ့သူတွေဆိုလို့ရှိရင်ဟိုတိတ်ကို2500နှုတ်နဲ့ဟိုဟာငားပြီးတော့ရိတ်ပေးပါတယ်အဲ့ဒါမျိုးဆိုလို့ရှိရင်တနာယူ3သိန်းဝင်ငွေရပါတယ်ခင်ဗျာဒီပြောင်းတဲ့တကယ်မှာဆိုလို့ရှိရင်ကျွန်တော်တို့ကဟိုဟာ3တန်ဆက်ပါတယ်3တန်ကိုရိတ်တဲ့ကြာချိန်ကတော့23မိနစ်ပါခင်ဗျာ23မိနစ်ကနေ29မိနစ်ကြာပါတယ်ပြန်ပြီးတော့ LOD လုပ်တဲ့တိုင်က4မိနစ်လောက်ကြာပါတယ်အဲ့ဒါကြောင့်မို့ဒီ3တန်ပြောင်းတကယ်ရဖို့အတွက်ကိုဟိုဟာနိုင်ရက်အတိလောက်ပဲကြာပါတယ်ခင်ဗျာအားလုံး process အကုန် PC ဟိုမှာဒီအပေါ်နားလေးမှာတော့ပြောင်းနေတာကန်နေဟိုဂျိတ်ပြီးတော့ပြောင်းမှုအစီတွေချွေပြီးသားတွေထွက်လာနေတာပါခင်ဗျာဒီလိုဘုံအတက်ကိုမောင်းနေတဲ့အချိန်မှာတော့ငါကျွန်တော် engine အပြင် 1200 နဲ့ 1300 ကြားပါပဲမောင်းဟိုအသုံးပြုဖို့လိုပါတယ်လိုရပါတယ်ခင်ဗျာအခုမြင်နေနေရဆိုလို့ရှိရင်ကျွန်တော်ကဘယ်ဘက်အချမ်းကပြောင်းနေအရိုးတွေရယ်ပြောင်းမှုအရိုးတွေရယ်ဟိုဖြတ်တောက်ပြီးတော့မြေကြီးရဲ့ကိုပြန်ပြစ်ချတဲ့အတွက်မြေဩဇာပြန်ရပါတယ်ခင်ဗျာပြီးတော့ဒီဘက်မှာတော့အမှုန်အသေးထွက်တဲ့ဥစ္စာကတော့သူကအမှုန်အသေးနဲ့အကြီးနဲ့ဟိုအပိုက်အကြီးနဲ့အသေးနဲ့ဟိုခွဲကြပေးထားတာပါခင်ဗျာဒါတော့ဒီဂုံအမြင့်ကိုကျွန်တော်ရိုက်ပြပေးထားတာပါခင်ဗျာဒါကတော့ရေပီးသားပြောင်းလို့ပြန်ပြီးတော့ကားလေးကိုပြန်ထည့်တာပါခင်ဗျာဒီ3နံပါတဲ့ပြောင်းကန်ငကန်ကိုပြန်ပြီးတော့လို့ပြန်ထည့်တဲ့အချိန်က5မိနစ်ပဲကြာပါတယ်ခင်ဗျာอ
ဒါကြောင့်တမတန်ကိုတကြောင်းနဲ့မှာအမိုက်တွေပါမပါတော့ကျွန်တော်ရိုက်ပြပေးထားတာပါခင်ဗျာဒါကြောင်းစီကွဲမကွဲကိုအဓိကရိုက်ပြပေးထားတာပါကျွန်တော်တို့ကကြောင်းအစိုးပေါ်မှာမူအစိုးအချောက်ပေါ်မှာမူတည်ပြီးတော့နောက်ကပြန်မှုတ်ထုတ်တဲ့လေဟုန်ကိုချိန်ပေးရပါတယ်တချို့ဒီလိုမျိုးကြောင်းမှုရဲ့အယူလေးတွေပါနေသေးတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကလေဟုန်ကိုပြန်ပြီးတော့ထိန်းချိန်ပေးရပါတယ်ခင်ဗျာကြောင်းအရန်ဆိုနေတဲ့အချိန်မှာကျွန်တော်တို့ဒီဆက်ကိုတွန်းလာတဲ့အချိန်မှာကျွန်တော်ကပြည့်စုံအောင်ဆန်းသက်ပြီးတော့မှဒီအသုံးပြုတဲ့လူတွေလက်ထဲကိုထည့်လို့ရအောင်ဆိုပြီးတော့ကျွန်တော်ကပြည့်စုံအောင်ဆန်းသက်ထားပါတယ်။ကြောင်းအစိုးကျွန်တော်ဒီ20 25ဝန်းကျင်ရိုက်တာနေပြီးတော့ကြောင်းအစိုး35ထိလည်းကျွန်တော်ရိုက်ကြည့်ထားပါတယ်။အဲ့ဒီအချိန်မှာကြောင်းသူရဲ့အပျက်စီးတော်တော်နည်းတဲ့ဥစ္စာကိုလက်ခံတာတောင်သူတွေကလက်ခံကြပါတယ်ဒါဆိုရင်တော့ကြောင်းမေကိုတော့မမြင်ရတော့ဘူး။ပေါင်းရတဲ့အရင်များနေတဲ့ဥစ္စာကိုကျွန်တော်တို့ရိတ်ကြထားတာပါ။ညာဘက်မှာကျွန်တော်တို့ရိတ်ကြထားတာပါခင်ဗျာ။အဲ့လိုရိတ်သိမ်းတဲ့အချိန်မှာဘယ်ကျွန်တော်တို့ကကြောင်းမှုစီးတီးတန့်ကိုပဲနောက်မှပြန်ပြီးတော့ရပါတယ်။ဒီမြက်တွေဘာတွေတော့ပြန်ပြီးတော့ပါလာတဲ့ဥစ္စာကိုမတွေ့ရပါဘူးခင်ဗျာ။တချို့တွေကပြောကြတယ်ကျွန်တော်တို့ဆက်ကဝိတ်များလို့ဒီလေထဲမှာအတုံးမပြူနိုင်ဘူးလေထဲမှာကြုံမှာနစ်မှာဆိုလို့ဆိုပြီးတော့ပြောကြပါတယ်အဲ့ဒါမျိုးမကြုံမနစ်ဘူးဆိုတဲ့ဥစ္စာမျိုးကိုကျွန်တော်တို့ကဒါဂျေအရဲများတဲ့နေရာမှာရိတ်ကြထားတာပါခင်ဗျာအဲ့လိုရိတ်တဲ့အချိန်မှာကျွန်တော်တို့ဆက်ရဲ့ဒီ threshing စနစ်ပေါ်ဟိုချွေဒီဆက်ထဲမှာပါတဲ့ချွေလေးတဲ့စနစ်ကကျွန်တော်တို့ကဲနေဖြစ်တဲ့အတွက်ကြောင့်မလို့ရိတ်ပြီးသားသူဆိုနေရဆိုရင်တော့မှသူကဒီရိတ်ချွေတဲ့ချွေလေးတဲ့စနစ်နေရာမှာကြာကြာနေတဲ့အတွက်ကြောင့်မလို့သူကအလုံးလိုက်နောက်ကိုမထွက်သွားပဲတဲ့တန့်စင်တဲ့စဘာကိုရပါတယ်ခင်ဗျာဒါတော့ရိတ်ပြီးသားစဘာကိုပြန်ထည့်တဲ့အချိန်မှာကျွန်တော်အနီးကရိုက်ပြထားတာပါဟိုအမိုက်တွေအမော်တွေအပြင်းတွေနောက်ပြီးဒီ data ခေါ်ဆိုလို့ရှိရင်တို့ကဒီဟိုရိုးပြတ်တွေပါမပါဘူးကျွန်တော်တို့ကရိုက်ပြထားတာပါခင်ဗျာဒီလိုရိတ်သိမ်းတဲ့အချိန်မှာဆယ်အကျိုးကျေလဲအတော်နည်းပါတယ်ခင်ဗျာဒါကတော့ဆက်ကဒီဆက်ကိုတနေရာထဲမှာနေမယ်လှည့်လို့ရတယ်ဆိုတဲ့ဥစ္စာကိုရိုက်ပြထားပေးတာပါကျွန်တော်ဒီဆက်ရဲ့စနစ်မှာဒီ final drive တွေကိုမောင်းတဲ့စနစ်မှာဒီ hydraulic motor တစ်လုံးချင်းစီနဲ့မောင်းထားတဲ့အတွက်ကြောင့်မလို့ဟိုဒီ chain တစ်ဖက်ကရှေ့ကိုလည်နေတဲ့အချိန်မှာ chain တစ်ဖက်ကနောက်ကိုပြန်လည်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ zero turning radius နဲ့ထည့်နေပေးလို့ရပါတယ်ဒါကတော့ကျွန်တော်တို့မန္တလေးမှာပြီးခဲ့တဲ့လာဇန်ကသွားပြီးတော့ရိတ်ထားတာပါဒီစပါးဆိုင်တဲ့ဥစ္စာမညီမညာဟိုမညီတဲ့ဥစ္စာကိုပဲကျွန်တော်တို့ဒီနံကိုတန်တန်စီစီနဲ့ထွက်လာတဲ့ဥစ္စာကိုဟိုတောက်သူတွေလက်ခံပါတယ်ခင်ဗျာဒါတော့လေထဲမှာကွေ့တာပါခင်ဗျာကွေ့တဲ့ဥစ္စာကိုကျွန်တော်တို့ကရိုက်ပြထားတာပါဆက်ကကြီးခဲ့ဆိုပြီးတော့ကွေ့တာအစင်မပြေမှာဆိုးနေကြတဲ့သူတွေရှိပါတယ်အသုံးများတာကတော့ပုံမှန်ဆက်အသေးစိတ်တွေပဲတုံးနေကြတာဖြစ်လို့အတွက်ကြောင့်ကျွန်တော်ရိုက်ပြထားတာပါ
နောက်တစ်ခုကတော့ data ခေါ်သူကဆက်ကျွနေမကျွဦးဆိုတာကိုသူကချိန်ပြီးချိန်ရနေသွားတဲ့ကောက်ပြင်တွေကဒီလိုပြန်ထတာကိုသူကဒါဆိုရင်ကောက်ပြင်ပြန်ထတဲ့အတွက်ကြောင့်မို့ဒီမကျွဦးဆိုပြီးတော့သူလက်ခံကြလက်ခံကြပါတော့ဒါတော့မနေ့ကကျွန်တော်ဆက်ကိုစသွင်းလာတဲ့အချိန်မှာအကြောင်းမဲဘက်မှာသွားပြီးတော့ဆန်းသက်ရိပ်ပြထားတာပါခင်ဗျာကျွန်တော်ဆက်ကဒီပြောင်းပေမင်းကြီးမညာပြစ်နေတာရောပညာတန်းကြားအမှန်ဆိုင်ထားတဲ့ဥစ္စာရောနောက်ပြီးတော့ဒီလိုပေါင်းမြက်တွေထူနေတဲ့ဥစ္စာရောပေါင်းပေါင်းရိတ်နိုင်ပါတယ်ခင်ဗျာကျွန်တော်ဒါပြောင်းမင်းနေဆိုနေတဲ့အချိန်ပြောင်းအဆိုတဲ့များတဲ့အချိန်ဒီမှာကိုကျွန်တော်ရိတ်သိမ်းနေတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်ကျွန်တော်ဒီရှေ့အပြောင်းကိုရိတ်တဲ့ခေါ်ကအောက်ကြည့်နေလို့ရတဲ့အတွက်ကြောင့်မို့တော်တော်များများလဲတဲ့ကြောင်းမြင့်တွေမှာတောက်ပြီးတော့ရိတ်သိမ်းသွားလို့ရပါတယ်ခင်ဗျာအခုပြထားတဲ့ပုံကတော့ဒီမောင်းတဲ့သူစီကိုလေးမျိုးဝင်အောင်လို့ဘေးကိုမှုတ်ပေးတဲ့ပြောင်းမှုကိုဒါချွေထားတဲ့အချိန်မှာပြောင်းမှုအစီအစဉ်မကြံဘူးဆိုတာပြထားတာပါခင်ဗျာဒါကတော့ကျွန်တော်တို့ဒီတန်ကိုရေတိန်းချို40နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ service အဖွဲ့တွေကိုကျွန်တော် product အနေနဲ့ training ပေးတာတွေကျွန်တော်တို့ရဲ့အယောင်အဖွဲ့တွေကို training ပေးတာတွေ maintenance ဘယ်လိုလုပ်ရတာတွေနောက်ပြီးတော့လက်တွေတဲ့ဥစ္စာတွေကိုဘယ်လိုစက်သက်ပေါင်းနေရလဲမောင်းနေရလဲဆိုတဲ့ဥစ္စာကိုကျွန်တော်တို့သင်တန်းတွေပေးထားတဲ့ပုံရိပ်တချို့ပါခင်ဗျာဒါဆိုလေလေထဲမှာကတိရိုးဘော်တက်လို့
နော်နော်ကူကူတက်လို့ရတယ်ဆိုတဲ့ဥစ္စာကိုပြောပြထားတာပါကျွန်တော်တို့ကဒီလိုသင်တန်းတွေပေးပြီးတဲ့အခါမှာကျွန်တော်တို့အဖွဲ့တွေကိုပြန်ပြီးတော့ကျွန်တော်တို့ကဆောင်ပွဲပြန်စစ်ပါတယ်ခင်ဗျာစစ်ပြီးတော့မှမပေးစနစ်နဲ့ကျွန်တော်တို့ကသင်တန်းဆာတီဖီကိတ်ပြန်ပေးတာပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုလိုအချိန်ပေးပြီးနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ